ပြည်သူ့ရဲ့ဆန္ဒနဲ့မကိုက်ညီတဲ့2018ခုအခြေခံဥပဒေကိုအစအကနေအဆုံးတိုင်းပြန်လည်ပြင်ဆင်ရေးသားမဲ့တာဝန်ကိုရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့လက်ရှိအခြေအနေမှာထမ်းဆောင်နေတယ်လို့ပါတီဥက္ကဋ္ဌဖြစ်သူခွန်ထွန်းဦးကပြောဆိုလိုက်ပါတယ်။အော်တိုဘားလ၂၆ရက်နေ့ကကြောက်တဲ့ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီတည်ထောင်တာ32နှစ်ပြည့်နှစ်ပတ်လ
န်းဆောင်ရွက်ခဲ့ပါတယ်ဒီနေ့အချိန်နေမှာတော့တိုင်းရင်းသားပြည်သူလူထုရဲ့စံသားနဲ့မကန့်ညီတဲ့2008ဖွဲ့စည်းပုံခြေကဥပဒေကိုအစမှအဆုံးတိုင်းပြန်လည်ပြုပြင်ရေးဆွဲမဲ့တော်ဝင်တရတိုးလာတဲ့အပြင်ငဘတို့ရေးဆွဲစစ်အာဏာရှင်တိုက်ဖျက်ရေးလူမျိုးကြီးဘာသာပပျောက်ရေးကိစ္စဒီကိုလည်းဆက်လက်ဆင်နွှဲနေကြရတာဖြစ်ပါတယ်အစံရီပါရီဟာ1948ခုနှစ်မှာချုပ်ဆိုခဲ့တဲ့ပင်လုံစာချုပ်ပင်လုံဂတိကဝတ်တွေနဲ့1962ခုနှစ်ပြည်내ဘောင်းဆောင်ညီလာခံကချမှတ်ခဲ့တဲ့ပြည်ထောင်စုစစ်စစ်မှုတို့ကိုအခြေခံပြီးပါတီရဲ့မူလရည်မှချက်ဖြစ်တဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုတိစောက်ဖို့အတွက်ကြိုးစားနေတယ်လို့ခွန်နှုတ်ကဆက်ပြောပါတယ်။လက်ရှိမှာ SNLD အနေနဲ့2020ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်ကြတဲ့ပါတီရဲ့ကိုယ်စားလှယ်လောင်းတွေကိုပါတီမူဝါဒအရလူငယ်နဲ့လူလတ်ပိုင်းတွေကိုသာတာဝန်ပေးအပ်ထားပြီးနောက်အနာဂတ်အတွက်ပြုစုပြောင်းထောင်နေတယ်လို့ပါတီခေါင်းဆောင်တို့ဦးဖြစ်တဲ့ဆိုင်းညွန့်နေကဆိုပါတယ်။ပြောရမယ်ဆိုရင်မျိုးဆက်ဟောင်းတွေနေရာမှာမျိုးဆက်တစ်တွေကစတဲ့အစားထိုးတာဝန်ယူမှုတွေဟာအခုစတင်နေပြီဖြစ်တယ်လို့ပြောကြားနိုင်ပါတယ်။မြေအုပ်တို့ပြုံလျာကြောက်အုပ်တို့ဖြင့်အစားထိုးတည်ဆောက်ဖို့လိုအပ်တယ်လို့နောက်လူတွေကအရင်လူတွေထက်ပုံမူထက်မြက်ပုံမူခိုင်မာဖို့လိုအပ်တယ်လို့ပြောကြားလိုပါတယ်။ပြည်내နဲ့တိုင်းဒေသလူမျိုးရေးကိုအခြေခံတဲ့ပါတီကနေမူဝါဒကိုအခြေခံတဲ့ပါတီအဖြစ်ကူးပြောင်းလာနေတဲ့ SNLD ပါတီဟာတနိုင်ငံလုံးကိုကိုစားပြုနိုင်မဲ့ပါတီအဖြစ်ရောက်ရှိဖို့ကြိုးစားနေတယ်လို့ပါတီခေါင်းဆောင်ပိုင်းကဆိုပါတယ်။ပါတီရင်းစည်းလုံးညီညွတ်မှုအပြန်လဲနားလဲသဘောထားချင်းမှုတွေနဲ့ခက်မိတဲ့ပါတီတရက်ဖြစ်အောင်တိစောက်သွားမှာဖြစ်တယ်လို့ပြည်သူလူထုရဲ့အကျိုးစီးပွားကိုပုံမှန်ဆောင်ရွက်ဖို့ကြိုးစားသွားမယ်လို့လည်း SNLD ကထုတ်ပြန်ထားပါတယ်ခင်ဗျာ။